အလုံးမဲ့မင်္ဂလာပါရှင် LS Go Story ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးဆရာစုသက်စာဓနုဖြူရေးသားထားတဲ့ရွှေရှင်ဒေဝင်းနဲ့ကျင်းစာကျိုးဝိုင်းဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တင်ပရလောကဆိုတာကိုယုံကြည်ပါသလားကံကံရဲ့အကျိုးပေးကိုရောဘဝဆက်ဆက်တဏှာဆက်ဆက်ကိုရောတကယ်ယုံကြည်မှုရှိပါသလားမမြင်ရတဲ့အရာတွေသိပ္ပံပညာနဲ့လက်တွေ့ကြကြမစမ်းသပ်နိုင်တဲ့ကျင်းစာတွေကိုရောယုံကြည်မှုရှိပါသလားလွန်ခဲ့တဲ့နှစ်ပေါင်းများစွာကသူတစတာကြီးတိုင်းအမည်ရှိတိုင်းအားဧကရီမတပါအုပ်စိုးတော်မူတယ်။လောင်ခံတိုင်းငယ်ပြည်ငယ်များစွာလည်းအုပ်စိုးဆန်စားတော်မူတယ်။ဘုံချက်တည်းတောက်ပါပြီးဘုံရှိန်ဝါကြီးပေမဲ့အတ္တမန်အစွဲကြောင့်သူ့ရဲ့ချစ်စွာသောတဦးတီးသောတမီးတော်ကိုကိုရိုင်းကျင်းစာတင့်စီပြီးသူ့ရဲ့တိုင်းပြည်အားလည်းရွှေရင်းပြက်စီခြင်းအဖြစ်ကိုရောက်ခဲ့တယ်။ကျင်းစာကလည်းသွေးစိမ့်ရှင်ရှင်ထွက်နေတဲ့ချစ်သူနှစ်ဦးအားအတမန်ဇွဲကဲစွာဖြင့်တိုက်ခိုက်ခြင်းပဲဘဝဆက်တိုင်းသင်တို့နှစ်ယောက်ညီဆက်ခွင့်မရပါစေနဲ့ငါစัจ ဒီဝီဣဂရီရဲ့ကျင်းစာတင့်စေအရှင်ဘုရားဘဝဆက်တိုင်းအကျွန်ုပ်တို့ညီဆက်ခွင့်မရတော့တွေးဆောင်ခွင့်ရပါစေသားအိမ်မတချို့ကဝေဝါးသောပုံရိပ်ရှိတယ်တခါတလေကျရှင်းလင်းပြတ်သားစွာမြင်ရတယ်တခါတရံကျအိမ်မတစ်ခုကိုပင်ဆက်စဲမြင်းမြဲတခါတက်ကမျက်မှတ်ပြန်နေအိမ်မကနိုးထားတိုင်းကြောက်စိတ်တို့လွှမ်းမိုးခြင်းခံရရင်ကျွန်ုပ်တို့ချက်ချင်းကိုမခွဲပါနဲ့ညနေညများမှာတကောင်ရင်ရောက်တိုင်းစိုးရင်စိတ်များဖြင့်အိမ်ယာမှာနိုးထားရရင်နိုးထားတိုင်းသူကအယူကြီးတယောက်ပမာအိမ်မက်တွေကတကားမှာပျော်ရွှင်ရတယ်မရှိဘူးပြေးလွှားလှုပ်ရှားရုန်းကန်နေရတယ်ရှားကြားတယောက်အနေနဲ့တိတ်ကိုရည်စရာကောင်းတယ်ဘေးတစိမ်းများတည်ရင်လေသူဟာစိတ်တစဝေဒနာရှင်တယောက်လိုထင်ကြည်ပေးခံရမယ်ဒါကြောင့်ဆိုင်းနောင်တယောက်ထင်းနေတာကိုကြိုက်တယ်တက္ကသိုလ်ရောက်ခဲ့ပြီးမိတ်ဆွေအပေါင်းအသင်းဆိုလို့မျက်များမရှိပါဘူးဆိုင်တော်အစဉ်ပြေးရလားမင်းတွေ့လဲရင်လေးရတယ်ကဲပါမနဲ့ပြန်ခီးသွားအောင်အဲ့တော်နော်အိတ်ဆေးလည်းမတောင်းနေအောင်ဟုတ်ကဲ့လေးအောင်ဆိုင်တော်သူအနစ်နဲ့အလားလာခန်းစားခဲ့ရတာကိုမနဲ့ပြန်ထွက်မဲ့ခီးမှာဖြေရှားမှာဖြစ်တယ်ဘေးရင်တွေ့တဲ့အခါတိုင်းဒီပု္ပ္ပစာကိုအမြင်မိတယ်ဒီအဖြေကြီးပဲသူပြန်ရတယ်မနဲ့ခီးသွားအောင်မို့ဘာမှမစင်စားပဲပြန်အိတ်လိုက်ပါတယ်မနဲ့အရာထားအကုန်ပြင်ဆင်ပြီးစီလို့နေပြန်တယ်စိတ်ရဲ့စီရန်ဆိုသလိုစိတ်ကသူ့အားစိတ်ခိုင်းနေပါတယ်လေအောင်အစင်သက်မဖြစ်သေးဘူးလားအချိန်မစောတော့ဘူးလေဆိုင်းတော်ရဲ့ဘာရီလောနေရလဲအရင်ကခီးတော့မယ်ဆိုမလိုက်ဘူးညနေသူကအခုဘာရီဖြစ်နေရလဲတူလေဆိုင်းလည်းမသိပါဘူးလေအောင်ရဒါအမြန်ရောက်ချင်တာပဲသိတယ်ပြောပြောဆိုဆိုချမ်းရှင်းမှကောင်းဟွန်တန်ထွက်ပေါ်လာတယ်ဆိုင်းတော်ရဲ့တငယ်ချင်းအုပ်စုသားတငယ်ချင်းဆိုလို့ညီဖြိုးနဲ့စင်ထုံးဖြစ်ပါတယ်ငငယ်လေးကလေးကပေါင်းတင်လာတဲ့ငယ်ပေါင်းတွေဖြစ်တယ်ဒါပေမဲ့တခါမှတငယ်ချင်းတွေနဲ့ခီးမသွားဖို့ပါဘူးဒီတခါပထမဆုံးဖြစ်တယ်ဆိုင်တော်ရဲ့ရှင်ကုံစိတ်လှုပ်ရှားမှုကလည်းအရှင်ဟောအမြင့်ဆုံးမှရှိနေတယ်။တွေ့လား။ငဖြူတို့ရောက်ပြီ။တအောက်ထက်ကနေစောင့်နေမယ်။အေးကွယ်။လီအောင်လည်းကုချက်ချင်းလိုက်လာမယ်။ဘာကြီးနဲ့မိငယ်ကိုလည်းတိချာမှခဲ့ရအောင်မယ်။ဟုတ်ကဲ့ပါလီအောင်။ဆိုင်တော်လည်းထုတ်ပိုးတွေတည်ပြီးအောက်ထက်ကိုအပျော်ကြီးပျော်ကဆင်းလာတယ်။ဆိုင်တော်မှနောက်တစ်ပတ်မှအသက်22နှစ်ပြည့်မှဖြစ်ပါတယ်။ငယ်စဉ်ကလေးဘဝကလေးကမိဘနှစ်ပါးကွယ်လွန်သွားလို့ဦးလေးဖြစ်သူစောရံအောင်နဲ့အတူနေရတယ်။ဦးစောရံအောင်မှလည်းလူမျိုးချင်းဘဝနဲ့သူဖြစ်သူဆိုင်းနောင်ကိုတားရင်လို့ပြုစုဆောက်ရှောက်ကချစ်ရှာတယ်။ဆိုင်းနောင်ကလည်းလေးအောင်ပုံမိဘဖြစ်ရောဦးလေးဖြစ်ပါချစ်ခင်တယ်။မြမစာနောက်ဆုံးနေဖြစ်တဲ့ဆိုင်းနောင်ကတကုံတက္ကသိုလ်ရဲ့ပြူတိုင်းကြိုက်တဲ့နှင်းစီခိုင်ဖြစ်ပါတယ်။ဒါပေမဲ့ဆိုင်းနောင်တရားဘသူကမှစိတ်ဝင်စားခြင်းမရှိပါဘူး။သူ့ဘဝမှာနတ်သမီးလေးတစ်ပါးကအမြင်ဆုံးမထားတာကြောင့်ဖြစ်တယ်။ကိုဆိုင်တက်ကြွနေရဲ့နော်။ဟဲ့နင်တို့ကဘာလိုက်ရှုပ်တာလဲ။ဟာကိုဆိုင်နော်ရမင်းတို့လည်းခီးမတော်တာကြာလို့လိုက်လာတာဘာဖြစ်လို့တော့အေးလေသားကြီးကဆိုင်ရရမင်းနဲ့ငါညမတော်တာလေးလိုက်ချင်လို့ပါလာတာဘာလို့အဖြစ်သေးနေရလဲခုဖြို့ယောက်ျားလေးတွေပဲတော်တာကောင်းတယ်မိန်းကလေးတွေပါတာအရန်စရာရှုပ်တယ်တည်လားဒါဆိုရင်လည်းရမင်းမလိုက်တော့ဘူးလေနော်ဟာရမင်းမလိုက်တော်တာကလိုက်လို့မရဘူးလေကဲပါဒီကလေးတွေတော့ခီးသွားကနေစိတ်ကောင်းနေကြပြန်ပြီကဲကဲကားပေါ်တက်ကြအကုန်တူတူသွားကြမယ်စားကြနာစားဝဲကြနာဝဲလင်းအောင်ကုန်ွယ်ကြည့်မယ်ဒါမှလေးအောင်ကငဆိုင်နဲ့ကွာပါဒီလိုနဲ့ဆိုင်းနောင်တို့အဖွဲရှမ်းပြည်နယ်ကိုခရီးထွက်ခဲ့ကြတယ်အလုံးပေါင်း6ယောက်ပင်လေးအောင်ဆိုင်းနောင်နဲ့ညီဖြူစင်ထုံတော်ရာနဲ့ရမင်းတို့ပင်ကားကိုဆိုင်းနောင်ညီဖြူစင်ထုံတို့တက်လက်စီမောင်းတယ်ငဆိုင်ရှေ့ရောက်ရင်ကားခဏရက်လိုက်ဘာလို့လက်ကိုဖြူငါတက်လက်မောင်းမလို့လဲမင်းကြည့်ရတာမလန်ဘူးတရက်အိတ်လိုက်အောင်ငါလည်းအိတ်ငိုက်နေတာလူရှင်ပြီးကားရက်လို့ရတဲ့နေရာမှာကားကိုရက်လိုက်ကလူချင်းပြီးမောင်းတယ်ဆိုင်းနောင်လည်းအတွေးတွေနဲ့အိတ်ပြောသွားပါတယ်ဆိုင်လာလန်းတိုင်းပြန်မာတော့ရှေ့ဆက်ပြီးမသွားပါနဲ့ဆိုင်းအန်ရဲ့ရှိရဲ့ပြန်မာဟင်းအင်းဒေဝီကိုမင်းသားရောက်ဖို့ဘယ်တိဆောက်ရမှာလဲက
Cô thấy thế thì là cô muốn sao này nấu trời vậy? Cô mới ngồi tuổi chân là vậy. Sai, trời vì đó mà lại sai bia mà bia mà. Em mà bia không mà bia không? Số chuyện nhà này đủ em mua cha này mà sai nào để học nấu trà là đấy. Nấu mà lại mà bia không xuống để sạc cá tàn cháo. Alo sai nào cũng nghĩ mua này trà đấy. Sai nào phát biết đà này ta? Em mà xuống để mà đi bia mình lấy áo. Đã lại đang ngã sai à? Em lấy, nếu mà con là ngã sai, con mà lại sorry quá. Ngã cho anh đâu sẽ bia vậy? Kì kì, bia ai bị rồi ná chân ná lại không? Em ấy đâu? Ha, xí mà cả. Quý cậu để lên nhà, quý cháu mà cho bỏ lại cả xe nó cả. Sai nào nụ cả này bỏ tay mì đoà chân chết đấy. Đập hạ cả này chung chung mọc công việc cả. Mà sau để cháu trên ngồi luôn xe trả tòa đấy. Sai nào nụ lại trái nhà cô gì này cả đi mà thuận là trả đấy. Cả này xe chân tức của lòng sâu việc cả. Xe xa lùi mà giả này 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 thả mà chết đấy. Bác chết tòa đi lên. Ê ê, lý ảo, ta rủ xe đi lý ảo yếu. Xe ạ cả trên này chị ạ. Cháu cả lùi mà sau tòa cháu. Xe cái ấy xe dòng mình mà truy ạ bà bú. Tụi anh anh này bà lùi mà cô nhìn mà giả ra mùa lấy xo lại ạ đấy. Xe cả cả mà công trình cả mưu xa phía bì. À lùi chí mà rồi huynh ngủ lê tê là đấy. À lý chạy này xe mà thấy nàng cả biểu trả tòa ra mù. Sai nào đủ này mà sai. Tại vì mẹ anh lùi thấy nàng trong trả này đấy. Đáng này xe mấy yếu. Cả đấy mà anh lùi trở lại với mẹ. Xe mấy đứa yếu thơ mà là ra mù cả đấy của chị lại trẻ khá. Hả? Xe mấy đứa cổ lùi tùy rì bì trả này đấy. Lát phát lùi này giá trả mà xe vô. Cả mong này cổ phiếu bên trái nhà này trả bì. Cả nào cái anh lê mà thay này đấy. Xe mấy đứa yếu thấy quả bì trái nhà xa ra cả thu sản là đấy. Phong này cổ gì thâu chỉ bì ạ cô nhì khó yên chú ra bì mẹ. Phong này lùi mà mẹ. Bảo anh chẳng ạ đứa phía phía mong ra phiếu là đấy. Xe bông bà đấy. Á lông trái nhà cổ bà tí xì xì thay áo. Tô ra mà tu nà phiếu tên này tên này tu phía lô ạ trò lê hàn trả tòa đấy. Xe bông mà lê xì phía sông bà ra mô. Ả chê này cổ khăn nà thay thả này này. Đã bì mẹ chê trò trả lê trì. Gà tà xì mà mà là bà bú. Mong ra phiếu bì nhân này bà ngồi rau là kè bì. Xá hù yê, xá hù. Lúc đó ưu khó nê rẽ tên này trù. Mì yàng bếp bà của sai nào nụ tùy lại xa đấy. Ả lý yàng mì bà đại dị tà khu lông ngô tê lai yà tà lô á lô văn tà tà đấy. Cô nhìn chá bảo khinh yì tòa rì bà bà. Lý yàng mà ả tên phiếu lại đấy. Tất bà mà lại mì ếm nhau bè ngà. Sai nào nụ xì ảo là nê chá đấy. Bà mẹ cô nhìn lô lê huê. Hô kè, chân nó rùa khinh yì tòa rì bà. Gà tà xì gà chân nó rùa tay mì bì cháu thê chá tòa đấy. Mấy xì rù lê xá khăn lai yà bì quê. Kê kê, tên yà yà nê chá ra sổ rô chô rô nê lai kê bà. Ả tà cháu xè yuè lao xì rè bà yè khô sáng yà gô. Lý yàng nụ lai tòa chá yên bình sân lai đê. Tập bà mà lê tử bà tà xà gà nê bió sô nê chá rê. Xá hù gô xà mê xà rô vù lai. Xá hù chàng châu tì bà rê. Bông lù vàng thuật là lê mê. Chô rô trò ế tê gà lê dì chì rê. Ế tê rê gô yên gô nhì sáng sáng yà mê. Thì mà xá hù gô trùy bì huê. Ả bà bió rê tàn xá hù gô trùy rê. Xá hù mà thông mân lông bù yà yê ả mùi sà khăn tù phía đê. Ả tà á bia sà chàng nê khăn tà. Kà lì tà tà gàng lì tì yàng bê. Xô yì lê chô mò là bà rê. Gàng zàng gàng nù yên lạc khăn nà nê lê bì sông nê. Đà bì mê xá hù gà khăn nà khăn nà trà bì nì tà đê. Bà chàng trà bì nì tà lê bà tù mà mì tì yào. Sài nà nù ô sù lê á lông bìa sèn bì rà mô. Tà chì khò sàng yà nà gù lạc kè chà rê. Gà lè mà gà nì chông nê trù tà đê nì yà mưu sông ngô phía tàm bì nà. Ồ, lạ lạy đà quá. Ngà rù nếp bì yô yàu nì yà là. Sèn chôn bò kì yà mà bìa yào lê. Xá bà rê, lù nghe rì bè. Thông mà lông bông yà gà nì chù sù bà rê. Trí vi tà kè mà gò gà rà bìu bà rê. Lù jì lù nghe à lông trí vi tà kè mà sù tù ô. Gà rò mà trà chù nông chà rê. Sài nào nù lê ả lông ả ô mên tà bì ngì chì nì mì rê. Sài nào xây thè mà trí vi tà kè mà gà. Tù ảnh mà chè gà trí vi lá lù xây thè mà gió trì tòa rê. Trí vi tà kè mà sù tù mà mẹ nà gò xuyên mẹ nà phong ngô phong tà rê. Ả tà yì mà lê xuyên lù vân lè tọc bà nì bà rê. Nhà lông nì gà lê tê gò xù xà tọc bà rê. Xóa tù yà tà à lông tê xê kháng ngông nì bì mẹ. Sài nào nù ô xù à rò. Trí vi tà kè mà xì bè chì rì yàu nì bà rò rê. À lông thà chà lò. Trí vi tà kè mà yà xà kà sông mà à lông kà mò là chà rê. Sài nào tà rì tà mì rà kà xà hù xù rè lù nghe bè. À lông trí vi tà kè mà gò. Chào yù yù tì xòa xà xà mì mè. Xà hù mà trò tà mì tà lòng nè chì nè chì nì rê. Trí vi tà kè mà lì khì tù mò. Xà hù gò sài nào kè khè nì mèn tì rê. Kè kè. Ê đè rò rì gò tì chà ế khèn chà. Trí vi lè bè mè nguan lè lạ bì. Mà nò yà hù gò bà lù mè xì chà lè chà. Thà gè yà bà. Ả bà rò nà lạ bà. Trí vi ế tù tì tò. Mà nò yà hù ả mà rò xì gò lạ bà. Chò mà lạ chè mù ế chè nè. Xà hù mà khà thà xòa bèo sò vi thà tò rè. Ê đè rì xì trí vi xè mì rè. Mà nghe lì gà trí vi ả lù lạy thà lù sù chè nè què. Ê đè rò rù trí vi sông mà tông tè nà nhè nè. Mà hò tà bè. Nghe yuè nè tàu nè nùi gò thà yà rà lùi rà mà hò tà.
နားလည်ပါတယ်ဒေးဗစ်သခင်မဒေးဗစ်လိုပဲခေါ်ပါဒေးဗစ်မလည်းရွေးနေမများတာဝန်တွေကိုပကောင်းပြောင်းကျမှာပြီကဲပါဧည့်သည်တော်တို့တင့်တယ်လို့နေထိုင်ကြပါဒေးဗစ်သခင်မထွက်သွားရတဲ့တိုက်ခင်းဧကန်ပွဲစုံလင်ဖြစ်ကျွေးမွေတယ်အချိန်ကနလေးအတွင်းမှာစားသောက်ခွေရာတွေအလုံးပူပူနွေးနွေးရကြတယ်ကြောက်ဝက်အကောင်အတိုင်းကင်ပြီးလာချပေးတာကတကယ့်ကိုမြို့ပြကြီးအတိုင်းညီဖြူတို့အလုံးအစားသောက်တွေကိုအားရပါးရစားသောက်ကြတယ်ဆိုင်နောင်တယောက်သာစားကြအောင်ဆောင်ပြီးအစားအစာတစ်ခုမှမစားပါဘူးဆိုင်နောင်ရဲ့စိတ်ထဲမှာတိတ်တော့ဘဝင်မကြလာဘူးရမင်းတရားများကြောင့်ဒီနေရာကိုရောက်လာပေမဲ့သူ့စိတ်ထဲမှာတွေးဝင်နေတယ်သူအိမ်မထဲကဒီဝီကဘလို့ပုံလဲသူမသိပေမဲ့ဒီဒီဝီတခင်မကသူ့အိမ်မထဲကတခင်မမဟုတ်ဘူးဒေါ်ရထဲမှာရှိရဲ့နေရာမှာလက်ကြီးလာထင်မှန်းလောက်ခန်းနာထဲဝါလာတယ်ဒေါ်တောင်တဘာဝအလှမြောက်ဝင်ရွှေရောင်ငွေရောင်တက်လက်လက်တောက်ပါစွာဖြင့်ခန်းနာကြီးကျယ်ပါတယ်နေသမီးလေးနဲ့သားလေးအားလုံးကိုစီနှုတ်မှာကြောင်ကတန်းနေပြောဆိုပြီးတော့ပျော်ရွှင်မြူးကြွနေတယ်။လေးအောင်ကြီးဖြိုးစင်ထွန်းတော်တာဘာဖြစ်နေရလဲ။ဆိုင်းနောင်ရဲ့စကားအတန်များကိုလေးအောင်တို့ကလေးနဲ့မထားဘူး။အသေးစိတ်များပြောက်ကတောက်စားမူးယူပျော်ပါနေပါရဲ့။ချက်ချင်းဆိုသလိုပတ်ဝန်းကျင်တစ်ခုလုံးမိကိုငွေများဖုံးလွှမ်းလာတယ်။ဆိုင်းနောင်လေးရှိဝဝေးမျက်လုံးများနဲ့ရက်နေရာမှာလေးကြသွားပါရဲ့။မောင်တော်တတိယပြီပေါ့။နမတော်လေးစိုးရင်တကြီးပြောင်းသိမ့်လို့တာမောင်တော်ဖရာ။ဟင်မေဘာရီပြောနေရလဲငါပဲရောက်နေရလဲဟုတ်ကွယ်မောင်တော်ကလူပြေမှာပြောပိုက်ပြီးဒေဝိကိုမေ့နေပြီပေါ့ဘာရီလဲကွာငါဝတ်စားရီကဘလူဖြစ်ရလဲမင်းတို့ကဘာရီလဲတေချာစဉ်းစားပါမောင်တော်မောင်တော်ကနှမတော်ဒေဝိရဲ့အသေးအသက်ဆိုတေချာပြန်စဉ်းစားပါဟင်ငါအိမ်မက်ထဲကဒေဝိကမင်းမဟုတ်ဘူးထွက်သွားကွာထွက်သွားအသေးတချို့ပုံရိပ်တချို့ပြန်မြင်အောင်ပြီးလေးချသွားတယ်နှမတော်မျက်နှာတော်ကနွမ်းလျနေပါလားမောင်တော်ဖရာအခုရပိုင်ဒေဝီစိုးရင်တော့ကရောက်ရပါတယ်ဗျာ။မောင်တော်နန္ဒာဒေဝီကိုထားသွားပြီးဟိုးအဝေးတော်ပါထွက်ခွာသွားတာကိုနမတော်ခဏခဏအိမ်မက်တော်မြင်မက်မိကြောင်ပါဗျာ။မြင်မက်မိကြောင်ပါ။ဝမ်းနဲ့ခြေခွဲအပ်တော်ငူတန်နဲ့အတူဒေဝီငိုကြွေးနေတယ်။တိုင်းပြည်ကိုစွန့်ပြီးချစ်သူနာကိုလိုက်ခဲ့တဲ့ဒေဝီနန္ဒာကျော်ထင်ခံကိုသိချက်တယ်။ရံဝဲမြောက်ကြော်လွှားပြီးမေတော်ဆက်ကြာဒေဝီရဲ့အမိန့်တွေကိုဖိဆန်ပြီးချစ်သူနာကိုလိုက်ခဲ့တယ်။ဒေဝီမှာသူတစတာကီတိုင်းရဲ့အမွေဆက်ခံသူဘယံမလောင်းမင်ဖြစ်တယ်။ဘယံမဆက်ကြဒေဝီအမိန့်ပြီးလင်ဒေဝီရဲ့အမိန့်ကိုအားလုံးလိုက်နာကြတယ်။သူတစတာကီတိုင်းဟာဘယံမတပါးရဲ့အုပ်ချုပ်ပြီးဆိုင်ရစပားပေါ်ကျော်သွားတယ်။ကြောင်းမြေတနာမျိုးစုံလည်းပေါ်များပြီးလူချင်းတောင်းတတဲ့တိုင်းတပါးများလည်းရှိနေရဲ့ဖြင့်ဒေဝီသခင်မလေးကိုလည်းလူချင်းကြတယ်။ဒေဝီသခင်မလေးမှာပုရိသတို့ယူလာအောင်ချုံမောလှပါလုံးနဲ့ရွှေအစင်းရှိပြီးစာမင်းငမလေးလိုကြော်စောထင်ရှားတယ်။ဘယံမဆက်ကြဒေဝီကလည်းသူ့လက်ယုံကိုရှင်နိုင်တဲ့သူကိုသူ့ရဲ့သမီးတော်ဒေဝီနဲ့လက်ဆက်မယ်လို့ကြွေးကြော်မိန့်ထုတ်ခဲ့တယ်။ဟင်းမေတော်ဖရာသမီးတော်မေတော်အမိတ်ကမလိုက်နာနိုင်ပါဘူးသမီးတော်မှာသမီးတော်မှာဘာဖြစ်လဲဒေဝီချစ်ခင်ဆုံးမမျက်နှူးထိုက်သူရှိနေကြောင်းမှာမေတော်ဖရာအမိတ်ကိုပြန်ရုပ်သိမ်းပေးပါ။အိုတိုင်းပြည်မင်းလုံးဧကရီမတပါးအတွက်အမိတ်ကထုတ်ပြန်ခြင်းတိုင်းပြန်ရုပ်သိမ်းခြင်းတိုင်းသိမ်းလို့မရဘူး။ငါဧကရီအမိတ်နန်းကာလစံတရရဲ့မုံလွဲပိုင်းမှာဒေဝီကိုဗယမဘွယ်ချင်းမြင်ပြီးငါစင်းကြံဧကရီကအောင်းနိုင်သူနဲ့လက်ဆက်ထိမ့်မြမယ်အမိတ်နော်မနာခံသူတက်စေမေတော်စင်းကြံဒေဝီရဲ့အမိတ်ကြောင့်ဒေဝီထိတ်လန့်ကြောက်ရွံ့ရုံမှာအပမတတ်နိုင်ဘူးဒေဝီချစ်ခင်ဆုံးမတဲ့တိုင်းတပါတာနန္ဒကျော်ထင်ကောင်းမယ်ဘီယာတို့တိုင်းရဲ့စစ်သူကြီးတစ်ပါးဖြစ်တယ်ဘီယာတို့တိုင်းမှာဒေဝီတို့သူတစတာကီတိုင်းနဲ့မပြေသောရံညူးများရှိတယ်။ဒေဝီနဲ့နန္ဒကျော်ထံမှလည်းမချင်မဲ့ပဲတွေ့ဆုံကချစ်ကြိုက်ခဲ့ကြတယ်။ယခုလည်းနန္ဒကျော်ထံမှဒေဝီရဲ့အနီးကပ်ကိုရတော်အဖွဲ့မှမူထမ်းဖြစ်တယ်။မောင်တော်နန္ဒနမတော်တို့တပြည့်တရွာကိုထွက်သွားကြရမယ်မောင်တော်။နမတော်ဘလို့အရေးတွေကြောင့်ဒီလိုတွေဖြစ်နေရလဲကွ။မောင်တော်စိုးရင်စိတ်ပြင်းပြလာပါပြီ။အေးစေးပြောပြပါနမတော်။ဒေဝီစကားကြောင့်နန္ဒကျော်ထံနဲ့ဒေဝီရဲ့ဆုံးဖြတ်ချက်ကိုသဘောတူလိုက်တယ်။ညတကောင်ရံမှာထွက်ပြေးကြရင်စီစဉ်ထားတဲ့အတိုင်းထွက်ပြေးလွတ်မြောက်ခဲ့တယ်။ယခုလန်ခီမှာခိတ္တနားနေကြခြင်းပဲ။စိုးရင်စဲမကြည့်ပါနဲ့နှမတော်။အကူလားဆိုရင်ဧကရီစင်ကြံဒေဝီရဲ့အရှိတ်ကလွတ်မြောက်ပါပြီ။မောင်တော်စိုးရင်နာကနှမတော်လေးမောင်တော်နဲ့နှစ်ဘဝထူထောင်ပြီးအမြဲတသက်လုံးအတူနေနိုင်ပါမလားဆိုတဲ့အတွေးနဲ့ရွှေဘဝင်မတင်မကျဖြစ်ရပါတယ်နှမတော်။တကယ်ဆိုရင်နှမတော်ရဲ့ဘဝကတိတ်ကိုကြီးကျယ်မြင်းမြတ်လာပါတယ်။မောင်တော်ကြောင့်တော်ပါတော့မောင်တော်ရဲ့စိတ်ညစ်စရာတွေခေါ်ပါချပြီးပျော့ပျော့ဖြတ်တန်းကြရအောင်နော်တိတ်ကိုကြည့်ကြခန်းနာလာတဲ့အချက်ဇလန်းမှလာကွာန
นั่นจอดเถอะงาโกรอไม่หูยงจีเกะอ่ะแต่กูอายาเจนไม่มาเลยเอเชสันเมนตายอเมกูมาไล่นานายน่ะส่งยูไม่มาเลยพะยะบารีเล่นบังโดตัวอับดุเลยแต่กูทำยังไงพยายามจะทำมีกาเอเชทางเจ้าเถอะจ้าเสียงยังไงลูกเว้ยไม่เอาลูกจันลูกงาโกรอยลูกยองกูไม่ปะข้าใจอย่างสิลูกเขยอ่ะแต่ตอนนั้นจะเกาเนี่ยไม่ได้มีเลยว่าล่ะเนาะเฮ้ยมาหาปุ่นนั่นไม่รอมาหนูเชื่อพยายามสิน้องจ้าตัวอี น้องมาใส่เวลาเรียนยากะในน้าจอดที่เชียงวากุทุสายตัวเองเชื่อเชื่อมีอาชีพกันมีอาบุใส่จังชัดเจนอนาว่ามาไม่พิจารณาเลยไม่รอแต่ไม่รอต้องมาเลยทีวีแต่ยังไงงานอีกเรื่องจริงจังทีวีเนี่ยลงมาตั้งใส่หน้าบุเส้นจังทีวีอีกเรื่องมาที่อยู่นอกสนอกูรายมีด้วยกันยาบีแต่ยังงานในสกายพิอบุแต่ลุล่ะเจ้ากาลีพงกันในเดียไม่มาที่อยากคุยเนี่ยไม่ตื่นหอบุ เอกรีสเรนนั่นเมก้าอันล่าจ้าอย่ารับเช็คไหมเต็งไม่ตางานเล่นแต่ไหลไหมไม่รอกูรอเยอะเปล่าหรอกแต่ลูกชีวิตพี่ก่อนนั่นเลยทีวีน่าเลี้ยงเชื่อมยาจ้าเปล่าในน่าจอดเทงก้าพี่อาจูตั้งยังมีตั้งเงียบบ้าพี่เจเอเชียใส่ไม่ยาทีวีกูเชิงกะกะสัจจะทีวีกูตั้งยังพี่เจแต่เป็นแม่ในน่าจอดเทงทีวีกูจะเก็บเช็คเงินส่งมาแค่ไหนในน่าจอดเทงสักครั้งจ้าพี่บ้างเนาะใส่ในโลกนี้อันนี้น่ามารอดเก็บเช็คแค่ละ ที่เกี่ยวกับชีวิตอเมริกันเช่นยังนู้นเกี่ยวกับอากูรอพี่ฮารุจ่ายเงินเอเชียแสนเส้นจันทร์ที่วิ่งท้าทายเจ้าเนี่ยมารีเลี้ยงเจ้าไปอัตติถวายเส้นจันทร์ที่วิ่งกันตัวใหญ่เข้มอพยัญชนะตัวใหญ่มาเสียนี่แต่เมียกูตัวเสียนท้าทายกูยาชีเกเรแล้วยองจีเนี่ยทูท้าเจ้าไหมฉันดูเรื่องกูเอาเงินเขเรอากูเลยเอาในตัวปีปีเต้กูอัตตาเสนที่ยันยูอาเปรอจีมาเลยที่จะได้มาเจอ ที่ยังอยู่กับตัวเอสเซสเซ่มาเจอผู้เหตุแต่มันลงมาส่งแม่มาเนาะทีวีที่เอาตัวกูเร่งอุตส่าห์กูส่งทูเทลายเต้มาหอบมาส่งยาวแต่โน่นี่เอาเพราะว่าเอสเซสเซ่มาส่งซีบีอาร์เซ่เนี่ยงานสินจันทร์ทีวีจะจริงสาเต้นเซ่จะเอาตัวนี้สักคนมียาเราเพราะว่าเอสเซสเซ่ส่งด้วยกันยาวาเซต้าน้าส่งสุดดาวน์ดาวน์สุดเฉยไปทีวีเลทูเนียมาเป็นส่งแต่ตัวเกเรสินจันทร์ทีวีเลเซ่วิธนาเนเป้ในวันสังกาตัวเอ็มวีสักคนดูมันเฉยไป นั่นลูกเป็นยาสอนในอดูตูดัสตากีไตหาพี่สิเจียนพี่กูเจ้าเกเรเฮ้ยมาหอบูงั้นก็นั่นน่าจะเจ็บหอบูใช่หนอเดียวเอ็มก็บามาจะไปนู่นทาร์เลยแต่นู่นล่ะบีล่ะเฮ้ยลี่อ๋อบามันพี่บูเนาะอากูตารู้ไปยาวเนี่ยเลยมีตัวบีล่ะท้องมันลงปูยาวเจ้าเนี่ยเลยยาใช่หนอปูวิเทลันจะจีพี่อะไรตุกตัวบ้าพี่เนี่ยแมงกูมันเตียวแม่สามียาวใช่หนอปูวิรอเทลันจะจีพี่อะไร ตัวตัวบ้าพี่ในแมงกูแม่สามียาเพียกะอาเซมแม่เพียกะเอ็มแม่เลยตัวเว้ยคุยมียาวช่วยมียาสีจ้ากะอาเกาเมียชาวลาเรย์ชอบตาลิจิตาไลลี่เอามาชีกว่าพี่ชีใจเดแต่เป็นแม่ไซนองเจ้าเล่นเดจ้าชีกว่ากูตาไซจีนี่เลยเฮ้ยมันตาปุ๊บเดี๋ยวไม่สวยกะจะรู้ยังจีเลยไซป่าไม่เทียบปุ๊บไม่ตาจะหูยสกาจ้าไซนองปูบีเอ็มว่าจะจีพี่ตัวเลยไม่ตาลิจ้าหูไม่สวยแม่เลยที่กะยิ้มมาตาเนี่ยไซเต็มเอง เบี้ยวเจียงเบี้ยวไปทั่วตัวเลยไซน้องปลาลายเสียไปเท่ากับช่วยอันนี้ช้ากว่าเลยเลยจีเลยเลี้ยงไซน์โน้ไปเชียงคีสมาเลยเลี้ยงเลยไม่ติดเดียวเลี้ยงโน้ละมาลาลาเทน่าไปทีวีตะเคียนมาเราเบี้ยวเลยยังไม่ยังทันยากูทิ้งยากูตามไปเลยตัวก็ตามมาเราไม่รู้เลยโชคดีไซน์น้องนักเขาในเช่นนี้เด้เป็นอันนั้นตะกูยาไรเด้ตัวเรื่องมาเลยเรื่องมีอย่างเอาโน้ทีวีหูบ่เป็นลิลูจันเอง ทีวีลูกเจียงคู่เป็นมาบ่ทีวีอาทิตย์เป็นลีเนตเต้ก็ไล่ทาวเวที่สุบามาโนตอนนี้ที่เป็นลีโก้เต้ไม่เป็นแม่อันนั้นลีก็ไม่ยังมุแต่สาเป็นลูกเปียไหมฮะทีวีก็เต้ก็ตัวเด็ดเต้แต่สาเป็นเขาละไซน์เอาลูเล่ลีเอามาไซน์เอาบอกคงงูโลกเขามาไซน์เอาตีใจหัวลายไซน์เอาลีเอาหัวสกับเปลี่ยนใจไม่เอาเป็นยังไงยังไม่เคยน่ากลัวเลยค่ะไม่เคยไม่เป็นท่าเรนไม่เลยที่เปียเซ แต่สาเป็นมาเมาโนนันดาเอ๊ะไม่งั้นง่ายมาใช้กับทีวีละไซน์เอาทีมยังวุ่นกับเรื่องยานี่เลยตัวเอ็มมาใช้กับตัวเช็ดตัวไปที่มาพับเช่นนี้เลยเมาโนยาวอโคเช่ห้องห้องแกว่าทีวีไม่มาเปลี่ยนอะไรมุยากุไซน์เอาตรีทามีเลยไซน์เอาใส่เทตัวทีวีไปฉันก็ทีวีสุดตัวทุ่มเงินเลยจ้าเจ้าอยู่ในอากาศเลยตีตาลายฉันก็มีนับพงเช่นทีวีเยอะแต่ยังก็พอทุกอย่างได้สิอะไร เอเดี๋ยวอันนี้ทายเส้นยันเต็มมาเลยแต่แค่มาเจวิโก้ต้องมาเลยเจ้าจัวลุงเอ๋สโรอามาเนเน่ลงมีร้านคนละบ้า
ပထမဆုံးနဲ့နောက်ဆုံးအချိန်ပြည့်ခွင့်လွန်လိုက်ပါမယ်။ညနေပထမဆုံးအချိန်မှာစီးပွဲစမယ်။အားလုံးတေချာချိုးတော်ရည်နဲ့တန့်စံပြီးစောင့်နေပေးပါ။ဟုတ်ကဲ့ပါဒေဝီကျေးဇူးတင်တယ်။အားလုံးကိုယ်စီအလို့ရှုံနေကြတယ်။မိဖို့များလည်းပြင်ဆင်ပြီးရိုးရာဝတ်စုံများလည်းဝတ်ဆင်ထားကြတယ်။စိုင်းနောင်တိုင်းရင်းသားမျိုးစုံကိုသိတယ်။ဒါပေမဲ့ဒေဝီတို့ရဲ့အမျိုးအမည်ကိုမသိဘူး။ချူများကိုတစားဆင်ထားတာကတိတ်ကိုလှပါသေးတဲ့ရွှေရောင်တလေးဆန်များလည်းရောက်လာကြတယ်။ရွှေရောင်ချင်းတိတ်ကြီးပင်တိတ်ကိုလှပါပြီးမြင်းသူတကာအံ့ဩစေတဲ့အဆင်ရှိတယ်။ကိုဗေအမြင့်ရှိရာကနေတဖြည်းဖြည်းသေးငယ်တော့ရာကလည်းတိတ်ကိုထူးဆန်းလာတယ်။ထုံးမလွန်ဖို့ရွာကစကုပညာဆွမ်းများကြောင့်ခေတ္တမြတ်လေးပညာလိုဆိုရမယ့်ပညာတွေလွှမ်းမိုးနေတယ်။တပန်ဆိုင်တော်ရဲ့အာယုံကိုဖန်ဆားထားနိုင်တာကရွှေရောင်စည်းကွက်ပင်သူအိမ်မက်ထဲကဒီဝီရဲ့ပခုံးထံမှနားကိုနေတယ်။အားလုံးကိုစီပြင်ဆင်ထားပေးမယ်သူကတော့ပြင်ဆင်ထားခြင်းမရှိဘူးပြပြတလဲသွားနေတဲ့ကောင်မလေးနောက်ကိုစိုင်းတော်တတိတ်ကလေးလိုက်သွားတော့တယ်တစ်ဖက်မှာလည်းညနေရဲ့ပထမပိုင်းအချိန်ကိုရောက်လာထုံမှမို့အတီးမို့အကာဆွမ်းများဖြင့်ပျော်ရွှယ်မြူးတူးနေကြတယ်လီအောင်တို့လည်းပျော်မြူးနေတယ်သူတို့မရိမ့်မိတာကရမင်းရဲ့ပုံစံပဲထုံမလွန်ဖို့ရွာရဲ့တိုင်းရင်သားဝတ်စုံကိုဝတ်ဆင်ထားပြီးတမဲတယောက်လိုမျက်နှာတည်ဖြစ်နေခြင်းဖြစ်ပါတယ်တိတ်မကြခင်ရွှေရောင်ငှက်ကိုစီးပြီးမျက်နှာဖုံးပန်ရှင်ဒေဝီထွက်လာတယ်။မိဖို့ကြီးကိုလှည့်လည်ကပူဇော်ကခုံနေ။အမဲသွေးစိတ်သွေးများဖြင့်ရစ်ပူဇော်ပြီးရမင်းရဲ့ခနာကိုယ်ကိုလည်းသွေးများတုံလင်းထားပါရယ်။စိတ်ညုကာရာတစ်ခုလည်းရစော့ကရမင်းကိုလိုရာပုံသွင်းနေတော့တယ်။မျက်နှာဖုံးပန်ရှင်ဒေဝီတယောက်စိုင်းနောင်ပြောက်နေတာကိုသတိထားမိတယ်။ဒါကြောင့်အစေခံ၅ယောက်ကိုစိတ်ဖြင့်ရှာရံစေခိုင်းကပွဲတော်ကြီးကျင်းပနေတော့တယ်။မောင်တော်ရာဟုအမတော်တကယ်အမတော်ပါနော်မသိဘူးပေါ့။ဟုတ်ပါတယ်မောင်နှော။မောင်နှော၏အမတော်နှွေရှင်ဒေဝီအဆက်ပါ။ဒီမှာဘာဖြစ်နေရလဲ။ပုံနေရာမှာစိုင်းတော်ထွက်လာတယ်။ဒေဝီလည်းဘာမှဖုံးကွယ်မထားနိုင်ဘူး။ဒေဝီကိုမှတ်မိသေးနိုင်ရင်မောင်နှော၎င်းကြော်တယ်။ဒါဆိုရင်ငါ့အိမ်မက်တွေကအမှန်တကယ်ဖြစ်ခဲ့တာပေါ့။ဟုတ်ပါတယ်မောင်နှော။ဒေဝီတို့ကကျိန်းစာတက်နေတဲ့အချင်းငယ်လေးတွေပဲ။ဘယ်တော့မှနှိစက်ခွင့်မရှိတဲ့ငှက်ငယ်တွေပေါ့။ဒေဝီလည်းအကြောင်းစုံရှင်းပြလိုက်တယ်။ဒေဝီအယောင်ဆောင်ထားတာကမော်မိတ်စာတယောက်ဖြစ်ကြောင်းအားလုံးကိုစိတ်ညူထားပြီးသူတွေ့ရစုံနေသူဖြစ်ကြောင်းသူ့လည်းမူလာရုပ်ကိုဖျောက်ပြီးတာမန်ဘဝမှာဖိနှိပ်ခံထားရကြောင်းတွေကိုရှင်းပြတယ်။ရမင်းနဲ့လေးအောင်တို့လည်းကဲတရံပြောတယ်။နှစ်ယောက်သားမျက်ရည်တွေနဲ့လက်ချင်းထိမဲ့ရှိသေး။ပူလောင်ကအဝေးကိုလွင့်သွားရှာပြန်လာတော့တယ်။မောင်နှောနှမတော်သင်တို့နှစ်ယောက်ဘဝဆက်ဆက်နှိစက်ခွင့်မရပါစေနဲ့လို့ငါဆက်ကြဒေဝီရဲ့ဂျင်းစာအတိတ်ကဂျင်းစာကိုသာမြင်အောင်ရင်မျက်ရည်ကျုံမှာပါတခြားမရှိဘူး။ကဲကဲလူကယ်ဖို့အရေးကြီးတယ်ရှာဟုတ်တဲ့ပေးမှာပွဲတော်ရှိရာကိုအမြင်တားရင်စီစဉ်ရတယ်။တလောကလုံးအမောင်ဖုံးသွားတယ်လို့မှောင်မဲသွားတယ်။အနက်ရောင်တရဝါကြီးတွေကလည်းထွက်ပေါ်လာတယ်။ရှာဟုရွှေရောင်ပလူကိုထုတ်ပြီးမှောက်လိုက်တဲ့အခါအနက်ရောင်အကောင်ကြီးများနဲ့ရွှေရောင်အကောင်ကြီးများတိုက်ခိုက်ကြတော့တယ်။ဒေဝီလည်းသူ့ရဲ့နှွေးရှင်တွေကိုအုံပြူကတိုက်ခိုက်ရတော့တယ်။ငါရဲ့အစီစဉ်ကိုဖျက်ဆီးတဲ့သူမှန်သမျှအကုန်သိစေရမယ်သက်။မျက်နှာဖုံးစော့ဒေဝီအယောင်ဆောင်သူရဲ့မျက်နှာဖုံးလဲခွာချသွားရတယ်။တိတ်ကိုရုပ်ဆိုးအကြီးတန်းနဲ့ရှိမမိတ်စာတကောင်မင်းအားလုံးလဲကြောက်လန့်တကြထွက်ပြေးကုန်ကြတယ်။လီအောင်တားရဲ့အဆောင်လက်စော်ရောတားရဲ့အိတ်ထဲမှာဒီမပါရီဖြစ်နေရလေ။နောက်မှရှင်းပြမယ်။ရမင်းကိုကယ်ပြီးအကုန်လွတ်ရပြေးကြနောက်ကလိုက်ခဲ့မယ်။စိုင်းတော်ပြောတဲ့အချိန်လီအောင်လဲရမင်းကိုကယ်ကရွာထွက်ပကိုရှာတယ်။ဒါပေမဲ့ရှာမရဘူး။ရှာဟုရဲ့ရွှေရောင်ချင်းတဲ့ကြီးရဲ့အကူအညီဖြင့်လီအောင်တို့ထွက်ပြေးခွင့်ရသွားတယ်။ဟေးဟေးလီအောင်မလိုက်ဘူး။မင်းတို့သွားနဲ့မရဘူးလီအောင်။သွားအကုန်သေးလိုက်မယ်။လီအောင်ခုမသွားရင်စိုင်းတော်ဒီမှာပဲသေးလိုက်မယ်။မဟုတ်လေအောင်ကိုဂရိပေးပါ။တားလီအောင်စီပြန်လာမယ်လို့ဟုတ်ကဲ့တားဂရိပေးပါရအမြန်သွားတော့ဆိုင်းတော်ရဲ့ဂတိကြောင့်လီအောင်လေထွက်သွားတော့တယ်။ဆိုင်းတော်တယောက်အန်နီရဲ့ဂျုံတိုင်းတရိယာမိတာကအဆောင်လက်ဆော့ပဲ။အဆောင်လက်ဆော့ကြောင့်သူအသက်ဘေးကခဏခဏလွတ်မြောက်ခဲ့ဘူးခြင်းကြောင့်ပဲ။ဘလို့လဲနှွေရှင်ဒေဝီမကြီးအားပြောလိုက်တာ။ဒေဝီကိုမော်မိတ်စာမှချုပ်နှောင်ထားတယ်။နှွေရှင်တွေလည်းသွေးလိမ့်လိမ့်နဲ့ပြတ်တောင်နေတယ်။မိတ်စာမှထုတ်ချက်သူအခုလွတ်ပဲ။အချက်သူရဲကောင်းကြည့်ပါလား။လာလေးတတိရှိရင်ဆိုင်အောင်လည်းအဆောင်လက်စကိုမိစာမစီကိုပြစ်လိုက်တယ်။အာပူတယ်ပူတယ်။မိစာမလည်းအရေးပြောကရေမော်ဘဝကိုရောက်သွားတယ်။ဒီဝီရရလာရင်ဟင်းအင်းဒီနေရာကပျက်စီးတော့မှာ။မောင်တို့အမြန်ပြန်မာတော့နော်။ဒီဝီတို့ဘဝဆက်တိုင်းဆုံးတွေ့ကြအောင်ပါပါ။ရွှေစည်းကွက်ကြီးရဲ့ငါအစားစောက်ရှောက်ပြီးပြန်ပို့ပေးပါ။အင်းမဟုတ်ဘူးဒီဝီမဟုတ်ဘူး။ဆိုင်အောင်လည်းစည်းကွက်ကြီးချီတဲ့တိုင်လိုက်ပါလာတော့တယ်။ထုံးမလွန်ဖို့ရွာကလည်းမိများလောင်မြိုက်ကပြာဖြစ်ကိုဆက်ရောက်သွားပါတော့တယ်။လူလေတတိထားနော်။လေအောင်ရှိရကြလားလေအောင်ဘာမှဖြစ်ဘူးနော်စကားတိတ်မပြောနဲ့လူလဲအမြန်ရန်ကုန်စီးအောင်ကြီးကိုရောက်တော့မယ်ဆိုင်းတော်တယောက်တည်းမိမျောပြီး
Tomalon Puyua go shao ke chen chate. Liyo no alon le pipi alon go mamma mi babu, Nikala to go tanyang kebi, Nipuro alon le aina gozi jaga, Kalibi yakon jabi, Sainan karo tu ame take a tiwi gobe, Danta lamo ni badore. Pray them yashe, now you demolish Maria Chanegani, Salango miasa go tensa bidama pia bari, Akulum yu abinasane dole jesum yaji demarishe.